ကိုဗီတိုင်းရဲ့မိနေဦးမခဏနဲ့ဒီမင်္ဂလာပါဒီနေ့ဗီဒီယိုဘာကြောင့်ပြောပြမလဲဆိုတော့တိုက်တယ်မှာကြည့်ပြီးကြတဲ့အားလုံးသိနေပြီလို့ထင်တယ်ဒီနေ့ဗီဒီယိုမှာကနေဒါအကောင့်ကရိုးနေဗျာကျွန်တော်အမြဲတမ်းဖွင့်ပြပေးနေတာတခြားကျွန်တော် USA ပေးပဲအကောင့်တစ်ကောက်ကိုဖွင့်ပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့အရင်ဗီဒီယိုနဲ့လုံးဝမတူဘူးတော်လေးကိုစိတ်ဝင်စားပြီးတော့ကောင်းတယ် channel မှာသိစင်လဲ channel ကို subscribe လုပ်ပေးခဲ့ဖို့လဲလုံးဝမမေ့ပါနဲ့ဒါဆိုရင်တော့ကျွန်တော် channel မဆက်ပဲနဲ့ကျွန်တော်တို့ထုံးစံတိုင်းပဲစလိုက်ကြမယ် let's go Okay ဒါဆိုရင်ကျွန်တော် USA payback account ကိုကျွန်တော်စပြီးတော့ဖွင့်မယ်ပေါ့နော်ဆိုတော့ USA payback account ကကျွန်တော်တို့ Canada payback account နဲ့မတူပေါ့နော် Canada payback account ဆိုရင်ကျွန်တော်တို့ဒီတိုင်းပဲဖွင့်လိုက်မယ်ဆိုရင်တော့ပြီးသွားမယ်ဆိုရင်တော့ကျွန်တော်တို့ရသွားပြီပေါ့နော်ဒါပေမဲ့လေကျွန်တော် United ဒီ USA payback account ကကျွန်တော်တို့account ဖွင့်လိုက်တာလည်းမပြီးသေးဘူးဒီကောင်ကကျွန်တော်တို့ SSN ဆိုတဲ့နံပါတ်ကိုကျွန်တော်တို့မထည့်မချင်းဟိုသူက payback account ပေးမသုံးပေါ့နော်ဆိုတော့ဒီ SSN ဆိုတာဘာလဲပေါ့နော်အခြေကောက်ပြောရမယ်ဆိုရင်တော့ SSN ဆိုတာ Social Security Number ပဲဖြစ်ပါတယ်အလွယ်ပြောရမယ်ဆိုရင်တော့ဒီကောင်ကိုကျွန်တော်မှတ်ပုံတင်နံပါတ်လို့ကျွန်တော်ပြောရင်လည်းမမအောင်ပေါ့နော်ဒီနံပါတ်ကိုကျွန်တော်ရဖို့အတွက်ဆိုရင်တော့ကျွန်တော်တို့ free ရဖို့ဆိုတာမလွယ်ဘူးပေါ့နော်ဆိုတော့ဝယ်ရတယ်ပေါ့နော်ဆိုပါဆိုကျွန်တော် SSN ကိုကျွန်တော်တစ်ခုလုံးဝယ်ပြီးပြီဆိုရင်ကျွန်တော်ဒီ SSN ရဲ့ info အပြည့်စုံရမယ်ပေါ့နော်ဒီ SSN ရဲ့ဒီနာမည်ကိုကျွန်တော်မွေးတက်ကလေးကိုနေရက်လိပ်စာကိုအကုန်လုံးရမယ်ဗျာဆိုတော့ဒီကောင်လေးအကုန်ရပြီဆိုရင်တော့ကျွန်တော်အကောင့်ဖွင့်တဲ့ချိန်ဒီကောင်ကိုကျွန်တော်တို့ဒီလိပ်စာအတိုင်းဒီနာမည်အတိုင်းဒီမွေးတက်ကလေးအတိုင်းအကုန်လုံးထည့်ပြီးတော့အကောင့်ဓာတ်လိုက်ဖွင့်ရုံပဲပေါ့နော်ဆိုတော့လွယ်လေးပဲပေါ့နော်ဆိုတော့ဒီကောင်လေးကိုအရင်ဆုံးဝယ်ရမယ်ဒီကောင်ဝယ်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ကိုကSSN ကိုကိုရှာနိုင်တယ်ကိုဝယ်တက်တယ်ဆိုရင်တော့ကိုဝယ်ပေါ့နော်အကယ်တော့ကိုကအဲ့လိုမျိုးမဝယ်တက်ဘူးကိုကလည်းမသိဘူးဆိုရင်တော့ကျွန်တော်စီကိုလာဝယ်လို့ရပါတယ်ပေါ့နော်ဆိုတော့ဝယ်ချင်တဲ့ဆိုရင်တော့ကျွန်တော်အခုပြထားတဲ့ Telegram နဲ့ကျွန်တော်ဆက်တွေ့ပြီးဝယ်ယူအားပေးလို့ရပါတယ်အကယ်တော့ကိုက SSN ကလည်းကျွန်တော်ဝယ်ပြီးဆိုတော့ payback account limit မထိတော့ဘူးလားကျွန်တော်မေးစရာလေးရှိလာပြီအဲ့လိုလည်းမဟုတ်ပေါ့နော်ဒီ SSN ဝယ်တိုင်းလည်း payback account limit မထိနိုင်ဘူးလို့ကျွန်တော်မပြောနိုင်ဘူးဘာလို့လဲဆိုတော့ဒီကောင်ကကြော်ခွက်ပြီးတော့ဖွင့်နေရတဲ့အတွက်ကြောင့်မလို့ထင်တယ်လောက်မလွယ်ဘူးပေါ့နော် Okay ဒါလောက်ပြောပြီးဆိုတော့ကျွန်တော်brother လည်းနားလဲလောက်မလို့ကျွန်တော်ထင်တယ် Okay ဒါဆိုရင်တော့ကျွန်တော်တို့ payback account ကိုကျွန်တော်တို့စပြီးတော့ဖွင့်မယ် let's go ဗျာ Okay ဒါဆိုရင်ကျွန်တော်တို့စပြီးတော့ဖွင့်မယ်ပေါ့နော်အကောင့်ဖွင့်ဖို့အတွက်ဆိုရင်ကျွန်တော် browser တစ်ခုလုံးမယ်ပေါ့နော်ကျွန်တော်ကတော့ Chrome နဲ့ကတော့ကျွန်တော်မလုပ်ပြတော့ဘူးကျွန်တော်တခြား browser နဲ့ပဲကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်တို့ဒီကျွန်တော် Opera browser လေးနဲ့ကျွန်တော်ဖွင့်ပြပေးသွားမယ်ပေါ့နော်ဆိုတော့ browser ထဲကိုကျွန်တော်အရင်ဆုံးကျွန်တော်တို့အကောင့်မဖွင့်ခင်မှာကျွန်တော်တို့ဘာလုပ်ထားရမလဲဆိုတော့ browser မှာ payback application ရှိတယ်ဆိုရင်တော့ကျွန်တော်ခဏလေးကျွန်တော် delete လုပ်ထားလိုက်ပါနော်ဆိုတော့ဒီကောင့်လေးကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်ပြီးရင်ကျွန်တော်တို့ VPN တစ်ခုခံထားလိုက်မယ်ပေါ့နော်ဘယ် VPN လဲဆိုတာတော့ browser အဆင်ပြေတဲ့ VPN တစ်ခုခုခံလိုက်ပါပြီးရင်ကျွန်တော်တို့ browser ထဲဝင်ပြီးတော့ကျွန်တော်တို့အပေါ်မှာဗာရိုက်ထည့်ပြရမလဲဆိုတော့ PayPal sign up ဆိုတော့ကျွန်တော်ရိုက်ထည့်ပေးလိုက်မယ်အကောင့်ဖွင့်မှာဖြစ်တဲ့အတွက် sign up ဆိုတော့ကျွန်တော်ရိုက်ထည့်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးကြားလာမယ်ဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးက sign up ဆိုတာလေးကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တက်ချက်နှိပ်လိုက်မယ်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်ဒီနေရာမှာမျိုးပေါ်လာမယ် personal လား business လားကျွန်တော်ပေါ်လာမယ်ကျွန်တော်တို့က personal account ဖွင့်ပြပြီးတော့မှာဖြစ်တဲ့အတွက် personal ကျွန်တော်နှိပ်ပြီးတော့ကျွန်တော် next ဆိုကျွန်တော်တက်ချက်နှိပ်လိုက်မယ် Okay အဲ့လိုမျိုးနှိပ်ပြီးဆိုရင်တော့ကျွန်တော်အပေါ်ဆုံးမှာပေါ့နော်ဒီ Thailand လန်ဖြစ်နေမယ်ဆိုရင်တော့တခြားလန်ဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့က USD payback account ဖွင့်မှာဖြစ်တဲ့အတွက် United States လေးကိုကျွန်တော်ရှာလိုက်မယ်ပေါ့နော် US ကိုကျွန်တော်တွေ့ပြီဆိုတော့အကောင့်လေးကိုကျွန်တော်တက်ချက်နှိပ်လိုက်မယ်နေပြီးပြီဆိုတော့ကျွန်တော်တို့ဒီမှာ email ထည့်ရမယ်ပေါ့နော်ဒီ payback account တစ်ခါမှမဖွင့်ထားတဲ့ email လေးကိုကျွန်တော်တက်ချက်ထည့်ပေးမယ်ပေါ့နော် Gmail ဖြစ်ဖြစ် Outlook ဖြစ်ဖြစ်ဘာလို့အဆင်ပြေတဲ့ mail တစ်ခုကိုထည့်လိုက်မယ် Okay အဲ့လိုမျိုးထည့်ပြီးပြီဆိုရင်တော့ကျွန်တော် next ဆိုကျွန်တော်တက်ချက်နှိပ်လိုက်မယ် Okay ဒါဆိုရင်ကျွန်တော်ဖုန်းနံပါတ်နေရာရောက်လာပြီပေါ့နော်ဆိုတော့ဒီနေရာတော်တော်လေးကိုအရေးကြီးတဲ့တေချာလေးနားထောင်ပေးပါဒီဖုန်းနံပါတ်နေရာအကြောင်းပဲကျွန်တော် limit ထိတာကပို့ပြီးတော့များတယ်ပေါ့နော်ဒီဖုန်းနံပါတ်နေရာမှာကျွန်တော်တို့2မျိုးရှိတယ်ပထမတစ်မျိုးကတော့ဒီပတ်စံပေးစရာမလိုတဲ့ free ဖုန်းနံပါတ်နဲ့ကျွန်တော်တို့နောက်တစ်မျိုးကတော့ပတ်စံပေးရတဲ့ဖုန်းနံပါတ်ဆိုပြီးတော့2မျိုးရှိမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ free ဖုန်းနံပါတ်တွေကကျွန်တော်တို့ထည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီ limit ထိဖို့ကပိုများတယ်ဘာလို့လဲဆိုတော့ဒီကောင်တွေကကျွန်တော် publicly ကျွန်တော်လူတိုင်းသုံးနေတဲ့အတွက်ကြောင့်မလို့ limit ထိဖို့ကတော့ပိုပြီးတော့များတယ်ဝယ်ရတဲ့ဖုန်းနံပါတ်မှာကကျွန်တော်တို့ဈေးကြီးတဲ့ဖုန်းနံပါတ်နဲ့ဈေးပေါ်တဲ့ဖုန်းနံပါတ်ဆိုပြီးတော့ရှိမယ်ပေါ့နော်ဆိုတော့ဒီနေ့ကောင်လုံးက limit မထိနိုင်ဘူးလားဆိုတော့လေ limit မထိနိုင်ဘူးလို့ကျွန်တော်ပြောလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ payback ဆိုတာကျွန်တော်တို့ကဒီ payback ဆိုတာကျွန်တော်တို့ကြော်ခွာပြီးတော့ဖွင့်နေရတဲ့အတွက်ကြောင့်မလို့ဒီဖုန်းနံပါတ်နဲ့ပတ်သက်ပြီးတော့သူတို့ကမတင်ကားစရာလေးတွေကျွန်တော်တို့တွေ့ပြီဆိုရင် payback ကောင်ကို limit ချတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အဲ့ဒါလေးတွေကိုတော့ကျွန်တော်နားလေစေချင်တယ်ဆိုတော့ကျွန်တော်ကိုကဒီဖုန်းနံပါတ်နေရာကိုကိုယ့်အကူရှာနိုင်နေဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒီ website နဲ့ဝယ်ရမယ်ဟို website နဲ့ဝယ်ရမယ်လို့ကျွန်တော်မတိုင်တွန်းပါဘူးကိုယ့်အကူရှာနိုင်တော့ကျွန်တော်အကောင်းဆုံးပဲလို့ကျွန်တော်ပြောချင်တယ်ပေါ့နော်ဒါဆိုရင်လည်းကျွန်တော်တို့ဒီဗီဒီယိုမှာတော့ကျွန်တော်ဒီ get code ဆိုတဲ့ application နဲ့ပဲဝယ်ပြပေးသွားမယ်ပေါ့နော်ဆိုတော့ဒီ get code မှာကျွန်တော်ထူးဘာမှပြောမနေဘူးcoin 4 coin လေးလိုမယ်ပေါ့နော် USD ဖုန်းနံပါတ်ဆိုရင် coin 4 coin လေးလိုမယ်ဆိုတော့ကျွန်တော် payback ကိုရထည့်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ USD ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော် coin 4 coin လိုမယ်ပေါ့နော်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ဖုန်းနံပါတ်လေးရလာပြီပေါ့နော်ဒီဖုန်းနံပါတ်ကကျွန်တော်တို့ဒီရတဲ့ပင်ရတာမဟုတ်ဘူးတစ်ခါပဲရပါပေါ့နော်တစ်ခါပဲရတာဆိုတော့ကျွန်တော်တို့တစ်ခါပဲကုတ်ကြမယ်ပြီးရင်ပြီးတော့မယ်ပေါ့နော်ဆိုတော့ကျွန်တော်ကုတ်ကြဖို့အတွက်ခဏလေးစောင့်ပေးလိုက်မယ်ပေါ့နော်โอเคဒီဘက်မှာလည်းကျွန်တော်ကုတ်ကြလာပြီဆိုတော့ကျွန်တော်ဟိုဘက်မှာကျွန်တော်တွတ်ထည့်လိုက်မယ် loading လေးနည်းနည်းသွားမယ်โอ
Okay ဒါဆိုရင်တော့ကျွန်တော်ဖုန်းနံပါတ်နေရာလဲကြော်သွားပြီပေါ့နော်ကိုလေးဘာညာတာတကအကုန်ကြာသွားပြီဆိုတော့ကျွန်တော်ဒီနေရာမှာပေါ့နော်ဒီ password create လုပ်ခိုင်းတယ်ဒီ password strong ဖြစ်ရမယ်ပေါ့နော် connection လောက်ရတဲ့အလုံး20ကြာဖြစ်ရမယ်ပြီးရင်ကျွန်တော်တို့ letter အကြီးလဲပါရမယ်ပေါ့နော်အသေးလဲပါရမယ် A ဆိုရင် A အကြီးလဲပါရမယ်အသေးလဲပါရမယ်ပေါ့နော်ပြီးကျွန်တော်နံပါတ်ထည့်ပြရမယ်1 2 3ဘာညာရှိကြောင်းဒီ symbol လေးလဲထည့်ပြရမယ်ပေါ့နော် symbol hashtag percent ဘာညာရှိကြောင်းအကုန်လုံးထည့်ပြီးပြီဆိုရင်တော့ password ကိုမှတ်မိနိုင်တဲ့ password ကိုကျွန်တော်ထည့်ပြီးပြီဆိုရင်တော့ရှေ့ကိုဆက်သွားလိုက်မယ် Okay ဒါဆိုရင်တော့ကျွန်တော်ဒီနေရာမှာရောက်လာပြီဒီနေရာမှာကျွန်တော်ပြောထားတဲ့အတိုင်းပဲကို SSN ဝယ်ထားတယ်ဆိုရင်တော့အဲ့ဒီ SSN မှာပါတဲ့ဒီနာမည်လေးပဲကျွန်တော်ထည့်ပြလိုက်မယ်အဲ့လိုမျိုးထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့လိပ်စာလေးဘာညာရှိကြောင်းလဲအကုန်လုံး SSN မှာပါပြီးသားဆိုတော့အကောင့်လေးကိုကျွန်တော်ထည့်လိုက်မယ်ပေါ့နော်ပြီးရင် agree လုပ်ပြီးလိုက်မယ်ဆိုရင်တော့ကျွန်တော်တို့ Okay ကျွန်တော်ဒါဆိုရင်တော့ကျွန်တော်အကောင့်ကတော့ရနိုင်ပြီပေါ့နော်ဆိုတော့ကျွန်တော်အောက်ဆုံးကကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်Okay ဒါဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးကြားလာပြီဆိုတော့အကောင့်ကတော့ရနိုင်ပြီပေါ့နော်ပြီးရင်ကျွန်တော်တို့အပေါ် search bar မှာပေါ့နော်ဒီကောင်လေးကိုကျွန်တော်အပေါ် search bar ကိုတစ်ချက်နှိပ်ပြီးတော့ PayPal ဆိုတော့အပေါ်မှာကျွန်တော် paypal.com ဆိုတော့ပဲကျွန်တော်ရိုက်ထည့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့အကောင့်ကိုကျွန်တော်တို့စပြီးတော့ပေါ်လာလိမ့်မယ်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်တို့အနီယာစာတဲ့ဘာညာရှိတော့လုံးဝမပေါ်သေးဘူးတော်တော်လေးကိုမိုင်းနေပြီ limit ကတော့မထိသေးဘူးလို့ပဲပြောရမယ်ပေါ့နော်ကျွန်တော်တို့ဒီမှာ email confirm လဲကျွန်တော်လုပ်ခိုင်းတယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော် setting ထဲကိုကျွန်တော်တစ်ချက်ဝင်ကြည့်တဲ့အချိန်မှာ browser တွေနဲ့ကျွန်တော်ဒီမှာ add SSN ဆိုတာလေးရှိရပါတော့အဲ့ဒီနံပါတ်ကိုလည်းကျွန်တော်ထည့်ပေးရတယ်ဒီမှာ email confirm မလုပ်ရသေးလို့ကျွန်တော်တို့ဒီမှာ alert လေးပြနေပါတော့ security alert ပြနေတယ်ဒီမှာ add.ssn ဆိုတဲ့ကောင်လေးရှိရပါတော့ဒီ security နံပါတ်ကိုကျွန်တော်အရင်ဆုံးထည့်ပေးရမယ်ဆိုတော့ကျွန်တော်တို့ခုနဝေထားတဲ့ကျွန်တော်တို့ security နံပါတ်ကိုဒီ SSN နံပါတ်ကိုကျွန်တော်ထည့်ပေးလိုက်မယ်ပေါ့နော် Okay ကနေကတော့6လုံးရှိမယ်အကောင့်လေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် confirm ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ SSN လဲကျွန်တော်ထည့်ပြီးပြီလို့သူလာပြောသွားပြီပေါ့နော်အပေါ်မှာလည်းအဆင်းအောင်ပြနေပြီဒီအယုံစွန်းနေနဲ့ကျွန်တော် email confirm လုပ်ပေးရမယ်ဒါပေမဲ့လည်းကျွန်တော် email confirm မလုပ်ခင်မှာကျွန်တော်အယုံစွန်းနေနဲ့ Google Authenticator နဲ့ကျွန်တော်တစ်ချက်ချိတ်လိုက်မယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်ခုနဖုန်းနံပါတ်ကတစ်ခါပဲကျွန်တော်ရတဲ့အတွက်ကြောင့်မလို့ခဏကုတ်ကမချပေးဘူး browser တွေကလည်းအကောင့်ပြန်ဝင်တဲ့အချိန်မှာအကယ်၍ဒါကျွန်တော်ဖုန်းနံပါတ်တောင်းမယ်ဆိုရင်တိုင်ပတ်မှာဆိုလို့ကျွန်တော်အယုံဦးစွန်းအနေနဲ့ကျွန်တော် Google Authenticator လေးနဲ့ကျွန်တော်ချိတ်လိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒီ security ထဲကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော် two step verification ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒီအပေါ်ဆုံးကကျွန်တော်တို့ use and Google Authenticator app ဆိုတာလေးရှိရပေါ့နော်အကောင့်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော် Google Authenticator လေးနဲ့ချိန်မှာဖြစ်တဲ့ Google Authenticator application ကိုကျွန်တော်တို့ Play Store နဲ့ down ထားလိုက်မယ်ဒါဆိုရင်တော့ down ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီ Google Authenticator မှာပေါ့နော်ကျွန်တော်တို့အသေးသေးတော့ကျွန်တော်မပြောပြတော့ဘူးအကောင့်လေးဝင်ခိုင်းမယ်အကောင့်အရင်ဆုံး Gmail နဲ့ကျွန်တော်ဝင်လိုက်မယ်ပေါ့နော်ဝင်ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာ security ဒီ QR code လေးပေးထားမယ်ဒီအောက်ကကျွန်တော်တို့ plus sign ကိုလေးကိုနှိပ်ပြီးတော့ကျွန်တော်တို့ QR code ဖတ်လိုက်မယ် QR code ဖတ်ပြီးပြီဆိုရင်တော့ဒီမှာကျွန်တော်တို့ Google Authenticator application မှာကျွန်တော်တို့code လေးပေးလိုက်မယ်ပေါ့နော်အဲ့ဒီ code ကိုမြန်လေးလာထည့်လိုက်မယ်ပေါ့နော်ဒီမှာအချိန်ပြည့်မှာဆိုလို့ကျွန်တော်တို့ဒီမှာဘေးမှာလည်းကျွန်တော်ပေါ်နေတယ်အကောင့်လေးကိုကျွန်တော်တို့လာပြီးတော့ထည့်လိုက်မယ်ပေါ့နော် Okay အဲ့လိုမျိုးထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ confirm လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ Google Authenticator လေးနဲ့လည်းချိန်ပြီးပြီဆိုတော့ Okay အဆင်ပြေသွားပြီပေါ့နော်အဆင်ပြေသွားဆိုတော့ကျွန်တော် email confirm လုပ်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ဒီချက်တစ်ချက် home ထဲကျွန်တော်တစ်ချက်သွားလိုက်မယ် home ထဲတစ်ချက်သွားပြီးတော့ notification ကိုတစ်ချက်နှိပ်လိုက်မယ်email confirm လုပ်ခိုင်းတဲ့အတွက်ကျွန်တော် confirm email address ဆိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင် send email address ဆိုကျွန်တော်တစ်ချက်နှိပ်ပြီးတော့ဒီကျွန်တော်ခုနဖွင့်ထားခဲ့တဲ့ mail ထဲမှာကျွန်တော် message လေးကြားလာမယ်ပေါ့နော်ဒီမှာကျွန်တော် message လေးကြားလာပြီဆိုရင်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ confirm email ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်Okay ဒါဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဒီမှာ password ကိုပြန်ထည့်ခိုင်းနေပါတော့ password ကျွန်တော်ခုနထားခဲ့တဲ့ password လေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ် Okay အဲ့လိုမျိုးထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ security အနေနဲ့ဒီမှာခုန Google Authenticator ထဲမှာပြန်ကုတ်ကြမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဖုန်းနံပါတ်မှာတော့ကျွန်တော်ကုတ်မကြတော့ဘူးဆိုတော့တော်တော်လေးကိုမိုင်းတယ်အဲ့ဒါကြောင့်မလို့ကျွန်တော် Google Authenticator လေးနဲ့ချိတ်ထားတာတို့ submit ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ရနေပေါ့နော် email confirm လေးပြတ်သွားပြီOkay ဘရာဒီမှာတစ်ချက်ချိုးပါအနီအောင်စာတိုင်းလည်းမပေါ်ဘူး email confirm လေးဖြစ်သွားပြီ SSN လည်းထည့်ပြီးပြီဆိုတော့တော်တော်လေးကိုအဆင်ပြေသွားပြီလို့ပြောရမယ်Okay ဒါဆိုရင်ကျွန်တော်ဒီကောင်ကပြီးသွားပြီလားကျွန်တော်မပြီးသေးပါဘူးเนาะဆိုတော့ဒီကောင်ကိုကျွန်တော်တို့ PayPal application ထဲမှာကျွန်တော်ဝင်ပြီးတော့ SSN info အပြည့်စုံထပ်ထည့်ပေးရအောင်မယ်ပေါ့နော်ဒါကကျွန်တော်တို့ SSN ရဲ့နံပါတ်ပဲထည့်ပေးရသေးတယ်မွေးတိတ်လေးဘာညာရှိချောင်းအသေးစိတ်မထည့်ပေးရသေးဘူးပေါ့နော်ဆိုတော့ကျွန်တော်အကောင့်လေးကိုထည့်ဖို့အတွက် brother တို့အနေနဲ့ကျွန်တော် PayPal application ကိုအရင်ဆုံး download လိုက်မယ်ပေါ့နော် download အတွက်ကတော့ကျွန်တော်တို့ဒီ Play Store ကို USB ပြန်ခံပြီးတော့ကျွန်တော်တို့ download လိုက်မယ် Okay application ကိုလည်း download ပြီးပြီဆိုရင်တော့ကျွန်တော်အခုဖွင့်ထားတဲ့အကောင့်ကို login ဝင်မယ်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်အကောင့်တွေပါလေးလည်းဝင်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီနေရာရောက်လာမယ်ပေါ့နော်ဒီနေရာရောက်လာပြီဆိုကျွန်တော်တို့အပေါ်ထောင်းအောင်ပေါ့နော်အပေါ်ထောင်းကဒီလူပုံလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် Okay အဲ့လိုမျိုးနှိပ်ပြီးဆို brother မြင်တဲ့အတိုင်းပဲဒီမှာကျွန်တော် confirm your identity ဆိုတဲ့ကောင်လေးရှိရပါတော့အကောင့်ကိုကျွန်တော်တို့ဖြည့်ပေးရမယ်ဆိုတော့အကောင့် confirm ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် Okay ကျွန်တော်ဒီနေရာမှာ brother မြင်တဲ့အတိုင်းပဲဒီလိုမျိုးဓာတ်တွေကိုကျွန်တော်ထည့်ပြီးတော့ဖြည့်ခိုင်းနေပါတော့ Okay ထဲကျောင်းအနေနဲ့ဒီအပေါ်ဆုံးအကောင့်လေးကိုပေါ့နော်ဒီ address ဆိုတဲ့ကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် Okay အဲ့လိုမျိုးနှိပ်ပြီးဆို brother မြင်တဲ့အတိုင်းပဲဒီမှာလိပ်စာတိကျထည့်ခိုင်းတယ် street ဆိုတဲ့ကောင်လေးကိုပေါ့နော်ဒီကောင်လမ်းရဲ့လိပ်စာကိုထည့်ခိုင်းတယ်ဆိုတော့ဒီကောင်လေးကိုလည်းကျွန်တော်ထည့်လိုက်မယ်ပေါ့နော်ဆိုတော့ဒီကောင်
all address ဘာညာရှိကျွန်တော်တို့မထည့်လဲရတယ်ဗောနော် okay ဒါဆိုရင်ကျွန်တော်ဒုတိယနေရာကကျွန်တော်မထည့်ပေးလဲရတယ်ဗောနော်တတိယနေရာမှာကကျွန်တော် city ထက်ကလည်းကျွန်တော်ဟိုဘက်မှာဟိုဒီ SSN မှာကျွန်တော်တစ်ချက်ကြည့်တဲ့အချိန်မှာ North Hollywood ဒီကောင်လေးဘေးမှာပြထားဗောနော်ဒီကောင်လေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ်ဗောနော်ပြီး state နေရာမှာကကျွန်တော်ဒီမှာ CA ဆိုတော့ California ဖြစ်မယ်အဲ့ဒီ California ကိုကျွန်တော်ရွေးလိုက်မယ်ဗောနော် okay ဒါဆိုရင်ကျွန်တော် zip code နေရာရောက်ပြီ zip code နေရာကကျွန်တော်ဒီzip code လေးကိုကျွန်တော်ဒီမှာ zip code ပါတဲ့ zip code လေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ် okay ဒါဆိုရင် brother ဒီမှာတစ်ချက်ကြည့်ကြည့်ပါအကုန်လုံးထည့်ပြီးပြီးအဆင်ပြေသွားပြီဗောနော် okay ဒါဆိုရင်ကျွန်တော်အောက်က save ဆိုတဲ့အကောင်လေးကိုတစ်ချက်နှိပ်လိုက်မယ် okay ဒါဆိုရင်လည်းအဲ့လိုမျိုးဆိုတော့ save လုပ်ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာထည့်ပြီးတော့ထည့်ပေးရမယ်ဗောနော်ဘာလဲဆိုတော့ကျွန်တော်ဒီမှာ day of birth ဆိုတော့ mistake လေးထည့်ပေးရမယ်ဒါတော့လည်းကျွန်တော် SSN info မှာပါပြီးသားဆိုတော့လုံးဝ easy ကျွန်တော်ထည့်လို့ရပါဗောနော်အဲ့လိုမျိုးကျွန်တော်ထည့်ပြီးပြီဆိုရင်အောက်က SSN less 4 digits ဆိုတော့ကျွန်တော်တို့ဒီ SSN ကဏ္ဍကိုလုံးရှိရဗျာဒီ SSN နဲ့ကဏ္ဍကိုလုံးရနောက်ကကဏ္ဍ၄လုံးပဲကျွန်တော်တူအားထည့်ခိုင်းနေပါတော့နောက်ကကဏ္ဍ၄လုံးကိုတေချာလေးကြည့်ပြီးတော့ကျွန်တော်တစ်ချက်ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်အောက်ကောင်လေးကိုကျွန်တော်တစ်ချက်အကုန်လုံးတေချာလေးမှန်ပြီးဆိုရင်တော့အောက်ကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော် loading လေးတွားပြီးတော့စိတ်နေပြီမှန်တယ်ဆိုရင်တော့ကျွန်တော်တို့ browser ဒီမှာတစ်ချက်ကြည့်ပါ okay လုံးဝဆက်ဖြစ်သွားပြီပေါ့နော် info အပြည့်စုံထည့်ရလဲအောင်မြင်သွားပြီလို့ပြောရမယ် confirm identity လည်းပျောက်သွားပြီပေါ့နော်ဆိုတော့တော်တော်လေးကိုမိုက်သွားပြီokay ဒါဆိုရင်ကျွန်တော် SSN info အပြည့်စုံလေးကျွန်တော်ထည့်ပြီးပြီဆက်လေးဖြစ်သွားပြီဆိုတော့ကျွန်တော်တို့အကောင့်ကတော့ရသွားပြီပေါ့နော်ဆိုတော့ကျွန်တော်ပြီးသွားပြီဒါပေမဲ့လည်းကျွန်တော်ဒီနေရာမှာတစ်ခုပြောစရာထိုက်ပြီးတော့ရှိသေးတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တခြားလေးနားထောင်ပေးပါဆိုတော့ကျွန်တော်တို့ဒီအကောင့်ပေါ့နော်တခြားတရားနဲ့ကျွန်တော်ကိုငွေလဲလာတယ်ဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးပေါ်နေမှာပေါ့နော် payback balance တဲ့ကိုဒါတိုင်းမရအောင်ပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ပြန်ပြီးတော့ accept menu ကိုကျွန်တော်နှိပ်ပေးရမယ်နှိပ်ပေးမှပဲကိုယ့်ရဲ့ payback balance တဲ့ကိုရောက်တယ်ပေါ့နော် accept menu ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒီအပေါ်ကကျွန်တော် keep ရတဲ့ကျွန်တော်တို့ payback ဆိုတဲ့အကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်အဲ့လိုမျိုးနှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီ info ပြန်တောင်းတယ်ပေါ့နော်လိပ်စာတော့ကျွန်တော် auto ထည့်ပေးပြီးသားပြီးကျွန်တော်နာမည်လည်းကျွန်တော်ထည့်ပေးပြီးသားဆိုတော့အောက်ကမွေးတက်ကလေးကိုကျွန်တော်ထည့်ပေးရမယ်ပေါ့နော်ခုနကကျွန်တော်ဒီ SSN မှာပါတဲ့မွေးတက်ကလေးလေးပဲကျွန်တော်ပြန်ထည့်ပေးရမယ်ပေါ့နော် okay အဲ့လိုမျိုးကျွန်တော်ထည့်ပြီးပြီဆိုရင်တော့အောက်က next ဆိုလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော် verify ရော full SSN ဆိုတော့ကနန်းကိုလုံးလုံးကိုထည့်ပေးခိုင်းတယ်ပေါ့နော်ဒီမှာ9 digit SSN ဆိုတော့ဒီအကိုရဲ့ SSN ကိုလုံးလေးကိုကျွန်တော်ဒီမှာလာထည့်ပေးအောင်ပဲပေါ့နော် okay အဲ့လိုမျိုးကျွန်တော်ထည့်ပြီးပြီဆိုတော့အောက်က next လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် okay အဲ့လိုမျိုးနှိပ်ပြီးပြီဆိုရင်ကျွန်တော်ဒီမှာ scroll down လုပ်ခိုင်းတယ်ပေါ့နော်ကျွန်တော်အောက်လေးနည်းနည်းဆွဲချလိုက်မယ်နည်းနည်းလေးဆွဲမယ် okay ကျွန်တော်ဒီနေရာမှာ agree လေးပေါ်လာမယ်ဆိုရင် agree ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ back ဒီလိုမျိုးပေါ်နေပြီဆိုတော့ကျွန်တော်ခဏလေးစောင့်ပြလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ go to home လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ refresh တစ်ချက်လုပ်ကြည့်ပါ refresh တစ်ချက်လုပ်ပြီးတော့ကျွန်တော်တို့ brother တို့ဒီလိုမျိုးပေါ်နေမယ်ဆိုရင်တော့ကျွန်တော်ရသွားပြီပေါ့နော်ဒီလိုမျိုးပေါ်နေမယ်ဆိုရင်တော့ကိုယ့်ရဲ့ account ကဒီကိုယ့်ရဲ့ payback balance တွေကိုအဲ့ဒီ percent ကရောက်သွားပြီပေါ့နော်ဒါ account တင်မလို့ကျွန်တော်လောက်ခိုင်းနေလို့ကျွန်တော်ထင်တယ် okay ဒါလောက်ပြောပြီးဆိုရင်ကျွန်တော်တို့ brother တို့အားလုံးနားလဲလောက်မယ်လို့ကျွန်တော်ထင်တယ် video လည်းတော်တော်လေးကိုရှည်သွားပြီလို့ထင်တယ်ပေါ့နော်ကျွန်တော်ပြောရမယ်ဆိုရင်အသေးစိတ်နီးနီးကိုကျွန်တော်ပြောပြပေးသွားပါနော်ဆိုတော့ဒီ video လုပ်ဖို့တကယ်ကိုမလွယ်ပါဘူးကျွန်တော်တကယ်ကို research တွေတော်တော်များများလုပ်ခဲ့ရတယ်ဒီ video ကိုတော့ကျွန်တော် like လေးတစ်ချက်နဲ့ subscribe နှိပ်ပေးခဲ့ဖို့တော့ကျွန်တော်တောင်းဆိုပေးရစီပါနော်အကြိတ်တဲ့ brother တို့အနေနဲ့ကျွန်တော် Canada payback account တစ်ကောင်ကိုဖွင့်ချင်တယ်ဆိုရင်တော့ကျွန်တော်အခုပြထားတဲ့ဒီ video လေးကိုတွားကြည့်လိုက်ပါကျွန်တော်တို့အမှပြန်စကြမယ်အားလုံးကျေးဇူးတင်ပါတယ်အားလုံး thanks for watching